ပင်လာဒေ့ရှ်မှာကျင်းဝယ်လို့လာမယ့်အောက်တိုဘာလကုန်မှသာပြန်ရှိနိုင်မည်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပင်လာဒေ့ရှ်မှာကျင်းဝယ်လို့မှုကိုလာမယ့်အောက်တိုဘာလကုန်ပိုင်းမှသာပြန်လည်ဝယ်ယူမှုရှိနိုင်မှာဖြစ်တယ်လို့အောက်မဲရှိချင်းကုန်ဒယ်ရီထံကသိရပါတယ်။ ချင်းတပင်ကိုတနှစ်လင်းနှစ်ချိန်ချင်းတက်ခုဆိုနိုင်ပြီးလာမယ့်အောက်တိုဘာလကုန်ပိုင်းမှာဒီဇင်ဘာလအထိထွက်ရှိမဲ့ချင်းဟာဖြိပကဝယ်ယူလာများတဲ့ချင်းရက်ခတ်ကြီးများဖြစ်တာကြောင့်ဘင်္ဂလားဒေ့ရှ်မှာဝယ်ယူမှုပြန်ရှိနိုင်မှာဖြစ်တယ်လို့အောက်မဲရှိကုန်စည်ရမျိုးမျိုးရောင်းဝယ်ရေးမှကိုမောင်မောင်ကအခုလိုပြောပြထားပါတယ်။ ဒီနေ့ဝင်လို့အားလေးပဲရှိတယ်ဒီနေ့ဝင်လို့အားလေးအဲ့လောက်ကြီးမဝင်တော့ဘူးချင်းကလည်းနောက်တစ်ခုကဝင်ကတိတ်မရှိတော့ဘူးအဲ့ဒါလည်းပါတယ်အဲ့ဒါရှိတဲ့ဟာတော့အမှုတွေအတစ်တွေပေါ့ကော်လဒီကောင်းတဲ့ဂျင်းတော့မဝင်ဘူးကော်လဒီမြင့်တဲ့ဟာတွေအရေးကြီးမြင့်တဲ့ဟာတွေပဲဝင်နေသေးတော့အဲ့လိုမျိုးပေါ့ဟိုအရောင်းကတိတ်မရှိတော့ရှိနေတာပေါ့ဆယ်လာပိုင်းနောက်ပိုင်းမှာအပြန်
ထွက်ပြီးသားတာဥမဆိုရင်အဲကျင်းမကျင်းနဲ့တုတ်ထွက်တာဟုတ်အထက်အကြီးကြီးတွေကဒီလာပိုင်းကတော့နေ7လပိုင်း12လပိုင်း10လပိုင်းအဲအဲ့တော့ဝင်ချင်မှပြန်ထုတ်မှာပဲဆိုတော့ quality ညီတဲ့အရင်နဲ့မရှိတာလည်းပါတယ်နောက်တစ်ဖက်ကဒီမှာတိတ်ချက်လည်းသူရဲ့ employer ရစ်တွေဘာလို့ပြီးဆုံးသွားတာလဲပါတယ်အဲ့ဒါတော့ပြောရမှာပါလက်ရှိမှာတော့ဈေးကွက်အတွင်းကောင်းအဝင်းနည်းနေပြီးအရေးအသွေးနှိမ့်နယ်ကုန်တွေတောင်ဝင်ရောက်ကပြည်ရင်းဝယ်လိုအားလည်းနည်းနေတဲ့လို့ဆိုပါရယ်ပြီးခဲ့တဲ့ဂျင်းထွက်ရှိတဲ့ရာသီမှာတော့ပြည်ပဝယ်လိုအားကောင်းခဲ့တာကြောင့်ဂျင်းတပိတ်သားကိုလက်ကားဈေး 9,000 ကျော်အထိဖြစ်ခဲ့ပြီးပြည်ရင်းလက်လီဈေးတွေတပိတ်သားကို 7,000 ကျော်အထိရှိခဲ့ကောင်းဂျင်းဆိုင်တောင်သူတွေလည်းအကျိုးအမြတ်ရရှိခဲ့တယ်လို့သိရပါတယ်ရှင်။